မင်္ဂလာပါခင်ဗျာကျွန်တော်ကဒီနေ့သင်ခန်းစာလေးမှာဆိုရင် Microsoft Word နဲ့စာအိတ်ပေါ်မှာစာရိုက်တဲ့နည်းလက်တွေ့ print ထုတ်တဲ့နည်းလမ်းလေးတွေကိုကျွန်တော်ဒီသင်ခန်းစာလေးမှာသင်ပြပေးသွားမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့စာအိတ်ပုံစံလေးကအခုလိုမျိုးပုံစံလေးပေါ့နော်အဲ့တော့ကျွန်တော်တို့ကတခါတည်းစာအိတ်ပေါ်မှာကမြင်းချောင်းလေးတွေပါတဲ့အတွက်သူ့ရဲ့မြင်းချောင်းလေးတွေနဲ့ကျွန်တော်တို့ကိုက်ညီမှုရှိအောင်လက်တွေ့ print ထုတ်တဲ့အခါမှာချိန်ပေးရတာလေးတွေကတော်တော်ကိုမှကျွန်တော်တို့ခဲရင်တာကိုတွေ့ရပါတယ်ဒီမှာတော့ကျွန်တော်တို့ကဒီလိုမျိုးစာရင်းလေးတွေပေါ်မှာ print ထုတ်ချင်တယ်ဆိုရင်တော့ကိုကျွမ်းကျင်ရာ software ကိုအသုံးပြုပြီးတော့မှကျွန်တော်တို့ print ထုတ်စာရေးလုပ်ပြီးတော့ print ထုတ်လို့ရပါတယ်ဒီသင်ခန်းစာမှာကတော့ကျွန်တော်က Microsoft Word နဲ့စာရိုက်ပြီးတော့မှ print ထုတ်တဲ့နည်းလမ်းလေးကိုပြပေးမှာဖြစ်ပါတယ်ကျွန်တော်ဟိုရင်တုန်းကသင်ခန်းစာတစ်ခုမှာလည်းကျွန်တော် Photoshop နဲ့စာရိုက်ပေါ်မှာစာရိုက်တဲ့နည်းလမ်းလေးလည်းသင်ပေးထားတာရှိပါတယ်တကယ်လို့အဲ့ဒီသင်ခန်းစာလေးကိုလေ့လာခြင်းနဲ့ဆိုရင်လည်းကျွန်တော်ရဲ့ဒီ YouTube channel မှာပဲဖြစ်ဖြစ် Facebook page မှာပဲဖြစ်ဖြစ်ကျွန်တော်တို့ဝင်ပြီးတော့မှတစ်ချက်လေ့လာလို့ရတယ်ပေါ့နော်ကိုကျွမ်းကျင်ရာ software ကိုအသုံးပြုလို့ရပါတယ်ကျွန်တော်တို့ကိုက Photoshop ကောင်းကောင်းအသုံးပြုတတ်တယ်ဆိုရင်တော့ Photoshop နဲ့အခုလိုမျိုးစာအိတ်ပေါ်ကိုစာရိုက်တဲ့နည်းလမ်းလေးကပို့ပြီးတော့လွယ်ကူမှုရှိတာကိုတွေ့ရပါတယ် Microsoft Word နဲ့ဆိုရင်တော့သူကနည်းနည်းလေးချိန်ပေးရတာလေးတွေအခက်အခဲရှိတယ်ပေါ့နော်ဒီတော့ကျွန်တော်တို့က Photoshop ကိုကလုံးဝအသုံးမပြုတတ်ဘူးတိတ်ပြီးတော့နားမလည်ဘူးကိုကရုံးမိုင်းလေးပဲလုံးနေတဲ့အတွက် Microsoft Word ကိုတော့ကောင်းအသုံးပြုတတ်ပါတယ်ဆိုရင်လည်း Microsoft Word နဲ့လည်းအခုလိုမျိုးစာအိတ်ပေါ်ကိုစာရိုက်ပြီးတော့ print ထုတ်လို့ရပါတယ်ဒီတော့ကျွန်တော်တို့ဒါလေးတွေကိုလက်တွေ့လုပ်ကြည့်လိုက်မယ်ပေါ့နော်ဒီတော့ကျွန်တော်တို့က print ထုတ်တဲ့အခါမှာသူကစာအိတ်လေးတွေက site တစ်ခုနဲ့တစ်ခုတော့ကျွန်တော်တို့မတူပါဘူး print ဒီ site တွေကသူကဖြောင်းလေးတွေလာလဲရှိတယ်เนาะအဲ့တော့ဖြောင်းလေးပေါ်မှာ print ထုတ်တယ်ဆိုရင်တော့တခါတည်းသူစာရိုက်ပြီးတော့ print ထုတ်လိုက်ရင်ကျွန်တော်တို့လွယ်တယ်ဘာမှကျွန်တော်တို့ချိန်စရာမလိုဘူးပေါ့အခု DSI လေးတွေမှာကျတော့သူကစာရိုက်ပေါ်မှာတခါတည်းမြင်းချောင်းလေးတွေပါလာတဲ့အတွက်အခုလိုမျိုးမြင်းချောင်းပေါ်မှာကိုက်ညီမှုရှိအောင်ချိန်ပေးရတာလေးတွေကျွန်တော်တို့နည်းနည်းလေးပို့သွားတယ်အလုံးရှုပ်သွားတာကိုတွေ့ရတယ်ပေါ့နော်ဒီတော့ကျွန်တော်တို့ကအခုလိုမျိုးစာရိုက်လေးမှာသူ့ရဲ့မြင်းချောင်းလေးတွေပေါ်မှာကိုက်ညီမှုရှိအောင် print ထုတ်ချင်တယ်ဆိုရင်တော့အခုကျွန်တော်ပြပေးမယ်နီလန်လေးတွေတိုင်းလိုက်ပြီးတော့ပြုလုပ်ပေးလို့ရပါတယ်ကျွန်တော်တို့ Microsoft Word နဲ့စာရိုက်မှာဖြစ်တဲ့အတွက်Microsoft Word software လေးဖွင့်လိုက်ပါမယ်ပြီးရင်တော့ blank document ဆိုတဲ့ထဲကိုဝင်လိုက်မယ် blank document ဆိုတဲ့ထဲကိုဝင်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့စာရွက် site လေးပြင်ပေးရပါမယ်စာအိတ်ရဲ့ site လေးကိုယူပေးရမယ်ကျွန်တော်တို့၄ယောက်ထဲကနေပြီးတော့မှ site ဆိုတဲ့နေရာလေးမှာကျွန်တော်တို့စာအိတ်ရဲ့ site လေးကိုယူပေးရမှာဖြစ်ပါတယ်ပြီးရင်တော့ more paper site ဆိုတဲ့ထဲကိုဝင်ပါတယ်ဒီရဲ့ more paper site ဆိုတဲ့ထဲမှာကျွန်တော်တို့ကအလျားကဘယ်လောက်လဲ height ကဘယ်လောက်လဲကျွန်တော်တို့ထည့်ပေးရပါမယ်ဒီနေရာမှာထည့်ပေးရမယ်ပမာဏလေးကတော့ကျွန်တော်တို့စာအိတ်ကိုပေးရလေးနဲ့တိုင်းကြည့်ရမှာဖြစ်ပါတယ်ကိုကအများနဲ့စာအိတ်ဒီ print ထုတ်နေကြသူတွေကတော့ဒီစာအိတ်ဆိုရင်ကျွန်တော်တို့အလျားကဘယ်လောက်ရှိတယ်အနံကဘယ်လောက်ရှိတယ်ဆိုတာလေးကိုကျွန်တော်တို့တည်ပြီးသားဖြစ်နေလောက်မှာပါအခုမှကိုကစပြီးတော့ print ထုတ်မဲ့သူတွေဆိုရင်တော့ကျွန်တော်တို့ပေးရလေးနဲ့ကိုတိုင်းတိုင်းကြည့်ပေးရပါမယ်ကျွန်တော်တိုင်းလိုက်တာတော့အခုလိုမျိုးအလျားလိုက်လေးက 6.4 ရှိပါတယ်ပြီးရင်တော့ဒီလိုမျိုးကျွန်တော်တို့အထောင်လိုက်လေးကတော့3.4 ရှိတယ်ပေါ့နော်ဒါအောင်မှကျွန်တော်တို့ကဒီစာရွက်လေးကို printer မှာ print ထုတ်တဲ့အချိန်မှာစာရွက်ကိုအထောင်လိုက်လေးထည့်မှာဖြစ်တဲ့အတွက်ကျွန်တော်တို့ဒါကိုအလျားလို့ယူမယ်ဒါကိုအထောင်လို့ယူပါမယ်ဘာကြောင့်လဲဆိုရင်တော့စာအိတ်ကိုအထောင်လိုက်အနေထားနဲ့ထည့်မှာဖြစ်တဲ့အတွက်ပါဒီတော့ကျွန်တော်တိုင်းလိုက်တဲ့ပမာဏလေးကဒီကနေဒီထိအကွာအဝေးလေးက 3.4 ဖြစ်ပါတယ်ဒီကနေဒီထိအကွာအဝေးလေးကတော့ 6.4 ရှိတယ်အဲ့ဒီစာအိတ် site လေးကိုကျွန်တော်တို့ Microsoft Word ရဲ့ဒီရဲ့စာရွက်ယူတဲ့ site ထဲမှာ more paper site ထဲကိုဝင်ပြီးတော့ဒီနေရာမှာထည့်ပေးရပါမယ် 3.4 ရှိပါတယ် height ကတော့ကျွန်တော်တို့ 6.4 ရှိတယ်ပေါ့နော်ဒါလေးကျွန်တော်တို့ကရွေးပြီးသွားပြီဆိုရင်တော့ဒီမှာ margin လေးတွေလည်းသတ်မှတ်ပေးခဲ့ရပါမယ် margin တွေကတော့ပတ်လည်0 ပဲကျွန်တော်ထားခဲ့ပါတယ်ဒါလေးတွေကတော့ကျွန်တော်တို့တယောက်နဲ့တယောက်စာအိတ်ပေါ်မှာစာစီရဲ့နီလန်းလေးတွေကတော့တယောက်နဲ့တယောက်တူမှာမဟုတ်ဘူးเนาะဘာလို့လဲဆိုရင်ဒီလောက်ပုံလုံနည်းတွေကကျွန်တော်တို့အများကြီးပဲရှိပါတယ်အခုလောလောဆယ်တော့ကျွန်တော်စာအိတ်ပေါ်မှာစာစီပြီးတော့print ထုတ်ကြည့်လိုက်တဲ့အခါမှာဒီရဲ့နီလန်းလေးကကျွန်တော်အလွယ်ကူဆုံးလို့တွေ့ရပါတယ်အခုဒီနီလန်းလေးကိုအသုံးမပြုခြင်းပဲတခြားနီလန်းတွေသုံးခြင်းလဲဆိုရင်လည်းတခြားသင်ပေးထားတဲ့နီလန်းတွေလည်းကျွန်တော်တို့ YouTube ပေါ်မှာအများကြီးတွေ့ရပါလိမ့်မယ်เนาะကျွန်တော်ကတော့ဒီမှာကိုရန်လက်တွေ့စာရင်းလေးပေါ်မှာစာစီကြည့်ရင်းနဲ့ print ထုတ်ကြည့်လိုက်တဲ့အခါမှာတော့ဒီရဲ့နီလန်းလေးကတော်တော်လေးလွယ်ကူတာကိုတွေ့ရပါတယ်ဒီမှာကျွန်တော်တို့ margin တွေမှာပတ်လည်0ထားခဲ့လိုက်တယ်သူ့ရဲ့ size site လေးကိုကျွန်တော်တို့ custom နဲ့ကနေပြီးတော့မှဒီ size site လေးရိုက်ထည့်လိုက်တယ်ပြီးပြီဆိုတာနဲ့ okay နှိပ်ပေးလိုက်ပါအခုလိုမျိုးပေါက်လေးကျလာတယ်ဆိုရင်တော့ကျွန်တော်တို့ fit ဆိုတာလေးလုပ်ပေးလိုက်
โอเคနှိပ်ပေးလိုက်မယ်ဒါဆိုရင်တော့ကျွန်တော်တို့ရသွားပါလိမ့်မယ်အခုလိုမျိုးကျွန်တော်တို့စာရေးဆိုင်လေးရလာပြီဆိုရင်တော့ဒီထဲမှာကျွန်တော်တို့စာလေးတွေရေးပေးရပါမယ်စာစီဖို့ရာအတွက်ကတော့ကျွန်တော်တို့ home tab ထဲကနေပြီးတော့ကိုရေးမဲ့ဖောင်လေးကိုကျွန်တော်တို့သတ်မှတ်ပေးခဲ့လို့ရတယ်ကျွန်တော်ကတော့ဒီမှာပြည်တော်စုဖောင်လေးပဲသုံးလိုက်ပါမယ်ဖောင် size ကို17လောက်နဲ့ထားခဲ့လိုက်ပါတယ်ပြီးရင်တော့ကျွန်တော်တို့ကာစာလေးချကိုရေးချင်တဲ့စာလေးကျွန်တော်တို့ရေးလိုက်မယ်ပေါ့ဒါလေးတွေကတော့ကျွန်တော်တို့ကိုရေးချင်တဲ့စာတွေရေးပေါ့နော်ကျွန်တော်အခုလိုမျိုးလေးစာရေးလိုက်ပါတယ်ဒီအစာလေးတွေကတော့ကျွန်တော်တို့စာရဲ့အခုလိုမျိုးမြင်းချောင်းလေးပေါ်မှာဒီအတိုင်းလေးကျွန်တော်တို့ထွက်အောင် print ထုတ်ရှင်တာဖြစ်ပါတယ်ဒီတော့ကျွန်တော်တို့စာစီပြီးသွားပြီဆိုရင်တော့ဒီတိုင်းတန်းပြီးတော့ print ထုတ်လို့မရသေးပါဘူးကျွန်တော်တို့ print setting လေးတွေချိန်ပေးရမယ်ပြီးရင်စာရဲ့ပေါ်မှာပါတဲ့မြင်းချောင်းလေးတွေနဲ့အခုလိုမျိုးလေကောင်တက်တက်လေးမှာကြာဖို့ရအတွက်အရင်ဆုံးချိန်ပေးရမှာဖြစ်ပါတယ်ချိန်ဖို့ရအတွက်သူတို့တွေရဲ့စာကြောင်းတစ်ကြောင်းနဲ့တစ်ကြောင်းချအကွာအဝေးလေးတွေကိုကျွန်တော်တို့ပြင်ပေးရမယ်ဒါကြောင့်ဆက်လက်လေးပေးလိုက်ပါတယ်ပြီးရင်တော့ကျွန်တော်တို့ home tab ထဲကနေပြီးတော့ paragraph group ထဲမှာတစ်ကြောင်းနဲ့တစ်ကြောင်းအကွာအဝေးချိန်ခြင်းနဲ့ line and spacing ဆိုတာလေးရှိပါတယ်ဒီထဲကို click တစ်ချက်နှိပ်ပြီးတော့ကျွန်တော်ကတော့ဒီမှာ 1.15 လောက်ယူခဲ့လိုက်ပါတယ်ဒါလေးယူပြီးသွားပြီဆိုရင်တော့ခြေစုံးလေးမှာကာစာချပါတယ်ကျွန်တော်တို့ enter လေးခောက်ပြီးတော့မှစာရွက်ရဲ့အလဲကောင် center လောက်ကိုရောက်အောင်လေးကျွန်တော်တို့ထားခဲ့လိုက်မယ်ဒီမှာဆိုရင်ကျွန်တော်တို့ enter လေးခောက်ပြီးတော့မှယူခဲ့လိုက်တယ်စာရွက်ရဲ့အလဲကောင် center လောက်မှာထားခဲ့လိုက်ပါတယ်ထားလိုက်တဲ့အချိန်မှာဒီမှာကျွန်တော်တို့နှစ်လက်မှတ်ခွဲကြော်လောက်လေးပေါ့နော်အဲ့တော့ဒီလောက်အနေထားလေးကနေပြီးတော့စာစပြီးတော့ရိုက်ပါတယ်ဒီပုံစံလေးစာရိုက်ပြီးတဲ့အချိန်မှာကျွန်တော်တို့က print ထုတ်လိုက်တဲ့အချိန်မှာကျွန်တော်နမူနာထုတ်လိုက်တဲ့အချိန်မှာသူကစာတွေကဒီဘက်ဘေးကြီးကိုရောက်နေတာတွေကျွန်တော်တို့တွေ့ရပါတယ်အလဲကောင်စင်တာကိုမကြသေးတဲ့အတွက်ကျွန်တော်ထပ်ပြီးတော့ချိန်လိုက်ပါမယ်ဒီစာလေးတွေကိုဆက်လက်လေးပြီးရင်တော့ကျွန်တော်တို့အလဲကောင်စင်တာလေးကိုချိန်လိုက်ပါတယ်ချိန်ပြီးသွားပြီဆိုရင်တော့ဒီရဲ့စာလေးတွေကိုဒီဘက်အချမ်းလေးကိုကတ်ချင်တာဖြစ်တဲ့အတွက် paragraph group တွေကနေပြီးတော့မှကျွန်တော်တို့ increase indent ဆိုတာလေးကိုတစ်ချက်နှိပ်နှစ်ချက်နှိပ်သုံးချက်ကျွန်တော်တို့နှိပ်ပေးလိုက်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့ဆက်လက်ပေးထားတဲ့စာလေးတွေကစာရွက်ရဲ့ညာဘက်အချမ်းလေးကိုအခုလိုမျိုးလေးကတ်သွားတာကိုတွေ့ရပါလိမ့်မယ်ဒီလိုမျိုးလေးကတ်သွားပြီဆိုရင်တော့ကျွန်တော်တို့ print ထုတ်ကြည့်လိုက်ရင်ရပါပြီစလုံးတွေကိုကျွန်တော်ဘိုးလေးထည့်ခဲ့လိုက်ပါတယ်ဘိုးထည့်ပြီးသွားပြီဆိုရင်တော့ရပြီဒီစာကိုကျွန်တော်တို့ print ထုတ်တော့ပါမယ် print ထုတ်ဖို့ရာအတွက် print setting ချိန်ပေးရမယ် file နဲ့ကနေပြီးတော့ print ဒါမှမဟုတ် control နဲ့ p နဲ့ကိုနှိပ်ပြီးတော့လဲကျွန်တော်တို့ print setting နဲ့ကိုဝင်လို့ရတယ်ပေါ့နော်အခုဒီမှာတော့ကျွန်တော်က file နဲ့ကနေပြီးတော့ print ဆိုတာလေးနှိပ်လိုက်ပါတယ်နှိပ်ပြီးသွားပြီဆိုရင်တော့ကိုယ့်ရဲ့ computer နဲ့ချိတ်ဆက်ထားတဲ့ကိုယ့်ရှိမှာရှိနေတဲ့ printer လေးနဲ့စမ်းပြီးတော့မှထုတ်လို့ရပါတယ်ကျွန်တော်ကတော့လက်ရှိကျွန်တော်ရှိမှာရှိနေတဲ့ Canon G2010 series printer လေးနဲ့ထုတ်ပြပေးမှာဖြစ်ပါတယ်ဒီရဲ့ printer လေးကကျွန်တော်တို့စာရွက်အထူတွေလည်းကျွန်တော်တို့ဆွဲတယ်ပေါ့နော်အဲ့တော့စာရိုက်ကိုထုတ်တဲ့အခါမှာတော့ကျွန်တော်တို့စာရိုက်ဒီထုတ်လိုက်တဲ့အချိန်မှာတစ်ခါလေးမှာကျွန်တော်တို့စာရွက်ညက်တာမျိုးတွေကြုံရပါတယ်ဘာကြောင့်လဲဆိုရင်တော့ကျွန်တော်တို့စာရိုက်ကဒီစာရိုက်ကြီးတွေကကျွန်တော်တို့ဒီရေးဆိုထားတာမျိုးတွေဒါမှမဟုတ် note pad ကြီးတွေဖြစ်နေတဲ့စာရိုက်တွေဆိုရင်တော့ထုတ်ရတာတိတ်ပြီးတော့အဆင်မပြေပါဘူး printer မှာစာရွက်တွေညက်တဲ့ error တွေကျွန်တော်တို့တက်ပါတယ်เนาะဒါကတော့ကျွန်တော်တို့စာရွက်ကြောင့်ဖြစ်တာဖြစ်တဲ့အတွက်ကျွန်တော်တို့ဘာမှလုပ်ပေးလို့မရဘူးစာရွက်ညက်နေတယ်ဆိုရင်ညက်နေတဲ့စာရွက်လေးကိုဆွဲထုတ်ပြီးတော့မှကောင်းတဲ့စာရွက်နဲ့ပြန်ထုတ်ပေးရမှာဖြစ်ပါတယ်ဒီတော့ကျွန်တော်တို့ print ထုတ်ဖို့ရာအတွက် print setting တွေချိန်မယ်ကိုယ့်ရှိမှာရှိနေတဲ့ printer လေးကိုရွေးပေးထားမယ် printer property ဆိုတာလေးကိုတစ်ချက်နှိပ်ပါတယ်နှိပ်ပြီးသွားပြီဆိုရင်တော့ဒီနေရာမှာကျွန်တော်တို့ printer setting လေးတွေချိန်ပေးရမယ်ကျွန်တော်ကတော့ဒီမှာ standard ကိုပဲရွေးပေးထားပါတယ်အောက်မှာ media type ဆိုတဲ့နေရာမှာတော့ကျွန်တော်တို့က plain paper ကိုရွေးလို့မရတော့ပါဘူးကျွန်တော်တို့ကစာအိတ်ကို print ထုတ်ချင်တာဖြစ်တဲ့အတွက် upload ဆိုတာလေးယူပါတယ် upload ကိုရွေးလိုက်ပါတယ်အောက်မှာတော့ကျွန်တော်တို့က plain quality ကို standard နဲ့ပဲကျွန်တော်ထုတ်ကြည့်ထားပါတယ်ပြီးရင်တော့ printer paper size ဆိုတဲ့နေရာမှာတော့သူက letter စာရွက်ကြီးဝင်နေပါတယ်ကျွန်တော်တို့ကဒီနေရာလေးမှာစာအိတ်ကို print ထုတ်မှာဖြစ်တဲ့အတွက် upload dl ဆိုတာလေးကျွန်တော်တို့ရွေးပေးထားလိုက်ပါတယ်ပြီးရင်တော့ portrait ကိုပဲရွေးပေးထားမယ်ဒါဒီရဲ့ setting လေးတွေအားလုံးချိန်ပြီးသွားပြီဆိုရင်တော့ okay ဆိုတာလေးကိုတစ်ချက်နှိပ်လိုက်ပါမယ်နှိပ်လိုက်တာနဲ့တပြိုင်နက်ကျွန်တော်တို့ဒီရဲ့ custom page size ဆိုတဲ့နေရာလေးမှာလည်း 3.4 6.4 စာရွက်လေးဝင်နေတာကိုတွေ့ရပါလိမ့်မယ်
ဒါလေးပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဘာမှလုပ်เสียရမလို့တော့ဘူးကိုကစာရေးဘယ်နှခုထုတ်ချင်တာလဲကိုထုတ်ချင်တဲ့လောက်အရေးအတွက်လေးကိုရိုက်ထည့်ပြီးတော့ print ဆိုတာလေးကိုနှိပ်ပေးလိုက်ရုံပါပဲကျွန်တော်အခုဒီမှာတော့ print မနှိပ်တော့ပါဘူးကျွန်တော်လက်တွေ့ print ထုတ်ထားတဲ့ video file လေးကိုတစ်ချက်ဖွင့်ပြပေးပါမယ်အဲ့တော့ကျွန်တော်အခုဒီမှာဆိုရင်အစောနာကဒီစာရေးကိုလက်တွေ့ print ထုတ်ထားတယ်ပေါ့နော်အဲ့တော့ဒီမှာကျွန်တော်တို့အခုလိုမျိုးစာရေးလေး Microsoft Word မှာကျွန်တော်တို့အခုလိုမျိုးပုံစံလေးစာစီထားတယ်ပြီးရင်တော့ကိုရှိမှာရှိနေတဲ့ printer မှာအခုလိုမျိုးစာရေးကိုထည့်ပေးရပါတယ်စာရေးကိုထည့်တဲ့အခါမှာကျွန်တော်တို့ကအထောင်လိုက်အနေထားလေးထည့်ပါတယ်ထည့်လိုက်တဲ့အချိန်မှာကျွန်တော်တို့ဒီမှာစာရေးရဲ့ခေါင်းဘက်အချမ်းလေးကဒီလိုပုံစံလေးထားပြီးတော့မှထုတ်ပေးရပါမယ်ပြီးရင်တော့သူ့ရဲ့ဒီမှာ printer မှာအခုလိုမျိုးဟိုဘက်ဒီဘက်တုံးလေးတွေကိုစာအိတ်နဲ့ကိုက်ညီမှုရှိအောင်လေးနည်းနည်းလေးချုပ်ပေးရပါတယ်ခြုံပြီးသွားပြီဆိုရင်တော့အစောနာကကျွန်တော်ချိန်ပြပေးခဲ့တဲ့ပုံစံအတိုင်းပဲ printer setting လေးတွေချိန်ပါမယ် file ထဲကနေပြီးတော့ printer property ကိုနှိပ်ပြီးတော့ standard ကိုရွေးပါတယ် media type မှာတော့စာရေးထုတ်မှာဖြစ်တဲ့အတွက် upload ကိုရွေးပါတယ်ဒီမှာလဲ upload dn ကိုရွေးလိုက်တယ်ရွေးပြီးသွားရင်တော့ကျွန်တော်တို့ကsorry ဒီနေရာလေးမှာကျွန်တော် landscape ကိုပဲရွေးပြီးတော့ထုတ်တယ်เนาะကျွန်တော်တို့အစောနာက portrait ကိုကျွန်တော်ပြောခဲ့လိုက်တယ်ဒီနေရာမှာနည်းနည်းလေးလွဲသွားတယ်เนาะအဲ့တော့အခုဒီရဲ့နေရာလေးမှာကျွန်တော်တို့က printer setting ချိန်တဲ့အခါမှာ landscape အနေအထားကိုပဲကျွန်တော်တို့ရွေးပြီးတော့မှထုတ်ပေးရမှာဖြစ်ပါတယ် portrait ကိုထုတ်တယ်ဆိုရင်တော့သူကစာအိတ်ရဲ့ဒီမြင်းချောင်းလေးတွေပေါ်မှာကိုက်ညီမှုရှိမှာမဟုတ်ဘူးเนาะဒီနေရာမှာနည်းနည်းလေးလွဲသွားပါတယ် landscape အနေအထားလေးကိုပဲရွေးလိုက်ပါတယ်ရွေးပြီးသွားရင်တော့ဒီမှာကျွန်တော်တို့ဘာမှလုပ်เสียရမလို့တော့ဘူး press ဆိုတာလေးကိုတစ်ချက်နှိပ်လိုက်ရုံပါပဲနှိပ်လိုက်တယ်ဆိုရင်တော့သူကအခုလိုမျိုးပေါက်လေးကျလာပါလိမ့်မယ် your margin ဒီပေါက်လေးကျလာတယ်ကျွန်တော်တို့ yes ကိုပဲနှိပ်ပေးရပါမယ်ဘာကြောင့်ဒီပေါက်လေးကျလဲဆိုရင်တော့ကျွန်တော်တို့စာရွက်က margin တွေကအကုန်လုံးကို0စီပဲထားခဲ့တာဖြစ်တဲ့အတွက်ဒီပေါက်လေးကျလာတာဖြစ်ပါတယ်ကျွန်တော်တို့ yes ကိုနှိပ်ပြီးတော့မှ print ထုတ်လိုက်တယ်ဆိုရင်တော့ကျွန်တော်တို့ printer မှာတစ်ချက်ကြည့်လိုက်ပါမယ်စာရေးလေးကျွန်တော်တို့ဆွဲသွားတာကိုတွေ့ရပါလိမ့်မယ်အဲ့တော့သူ့လိုလို print ထုတ်နေတယ်ပေါ့เนาะကျွန်တော်တို့ခဏလေးစောင့်ပေးရပါမယ်အဲ့တော့ဒီမှာ printer ကနေပြီးတော့စာရွက်လေးထွက်လာတယ်ကျွန်တော်အခုယူပြီးတော့ကြည့်လိုက်တဲ့အချိန်မှာဆိုရင်ကျွန်တော်တို့အခုလိုမျိုးစာရေးရဲ့အလဲကောင်စင်တာတက်တဲ့မှာမြင်းချောင်းလေးတွေရဲ့အလဲကောင်စင်တာတက်တဲ့မှာကျွန်တော်တို့ရောက်ပြီးတော့မှ print ထွက်လာတာကိုတွေ့ရပါတယ်ကျွန်တော်ကတော့အခုဒီရဲ့နီလန်လေးနဲ့လုံးကြည့်တာအဆင်ပြေတယ်ပေါ့နော်အဲ့တော့တခြားနီးတွေနဲ့လုံးလို့ရတဲ့ပုံစံလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ကိုယ်တိုင်လည်းသိရအောင် comment လေးမှာသိတဲ့သူလေးတွေရှိရဲဆိုရင်မှတ်ခဲ့ပေးလို့ရပါတယ်အခုနီလန်လေးကတော့ဒါကျွန်တော်ဒီတစ်ချက်လောက်စမ်းပြီးတော့မှထုတ်ကြည့်ထားတဲ့နီလန်လေးဖြစ်တယ်ပေါ့နော်အဲ့တော့ Photoshop နဲ့လုပ်တဲ့နီလန်လေးလည်းရှိပါတယ် Photoshop နဲ့လုပ်တဲ့နီလန်လေးကိုကိုကသိကျင်လို့သင်ခန်းစာလေးကြည့်ကျင်တယ်ဆိုရင်ကျွန်တော်ရဲ့ဒီ YouTube channel ထဲမှာတစ်ချက်လောက်သင်ပေးထားတာလေးရှိတယ်အဲ့ဒီသင်ခန်းစာလေးကိုလည်းသွားပြီးတော့မှလေ့လာကြည့်လို့ရပါတယ်အခုဒါကတော့ကျွန်တော်တို့ Microsoft Word နဲ့စာအိတ်ပေါ်မှာစာရိုက်ပြီးလက်တွေ့ print ထုတ်တဲ့နီလန်လေးဖြစ်ပါတယ်ဒါဆိုကျွန်တော်တို့အားလုံးနားလည်လောက်မယ်လို့ထင်ပါတယ်တကယ်လို့ထွက်လာတဲ့အခါမှာကျွန်တော်တို့ကမြင်းချောင်းတွေရဲ့အပေါ်ကိုအနှဲငယ်ရောက်နေတာတွေအောက်ကိုအနှဲငယ်ကျနေတာတွေဆိုရင်တော့ကျွန်တော်တို့ Microsoft Word ထဲမှာပြန်လာပြီးတော့ကိုစာရိုက်ထားတဲ့စာတွေရဲ့ရှေ့မှာအပေါ်ကိုရောက်နေတယ်ဆိုရင်အောက်ကိုကျွန်တော်တို့ enter လေးတစ်ချက်ခောက်ပေးရမယ်အောက်ကိုရောက်နေတယ်ဆိုရင်တော့ကျွန်တော်တို့ back space နဲ့တစ်ချက်နှိပ်ပြီးတော့အပေါ်ကိုပြန်ပြီးတော့မှနည်းနည်းလေးတိုးပေးရမယ်ပေါ့နော်ဒါလေးတွေကတော့စာလေးတွေကိုထွက်လာတဲ့စာအိတ်ရဲ့အနေအထားကိုကြည့်ပြီးတော့အနှဲငယ်ချိန်ပေးရတဲ့ပုံစံလေးတွေတော့ကျွန်တော်တို့ရှိကောင်းရှိနိုင်ပါတယ်အခုဒါဆိုအားလုံးနားလည်လောက်မယ်လို့ထင်ပါတယ်ဒီရဲ့သင်ခန်းစာလေးကိုကိုယ်ကလေ့ကျင့်ပြီးသွားပြီဆိုရင်တော့ကိုရှိမှာ printer ရှိတယ် printer နဲ့စမ်းထုတ်ကြည့်လို့အဆင်ပြေတယ်ဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာ DOND done ဆိုပြီးတော့ရေးခဲ့ပေးပါအောင်ခင်ဗျာဒါမှကျွန်တော်သင်ပေးတဲ့သင်ခန်းစာတွေကိုဘယ်သူတွေကတော့အမှန်တကယ်လိုက်ပြီးတော့လေ့လာပါတယ်လေ့ကျင့်နေပါတယ်ဆိုတာလေးတွေကိုကျွန်တော်ကိုယ်တိုင်လည်းသိရအောင်လို့ပါအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းနာလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ